မင်္ဂလာပါပရိသတ်ကြီးရေညီမတို့ရဲ့ page လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်မြမဗီဒီယိုခေတ်ဦးကာလမှာအောင်မြင်ကြော်ကြားခဲ့ကြတဲ့နာမည်ကြီးထိတ်တန့်မင်းသားတွေထဲမှာအောင်ရဲလင်းဟာလည်းအပါအဝင်ပဲဖြစ်ပါတယ်မော်ဒယ်ဘဝကနေတရုတ်ဆောင်လောကထဲဝင်ရောက်လာခဲ့တဲ့အောင်ရဲလင်းဟာသူများနဲ့မတူတဲ့ fashion design တွေနဲ့ကိုရီးယားမင်းသားတယောက်လိုဆွဲဆောင်မှုရှိတဲ့ရုပ်ရည်နဲ့ body အချိုးအစားကိုပိုင်ဆိုင်ထားတာကြောင့်နှကန်းညီမလေးတွေရဲ့အသေးစွဲတရုတ်ဆောင်တယောက်ဖြစ်ခဲ့ရပါတယ်အောင်ရဲလင်းဟာ2005ခုနှစ်မှာအနုပညာလောကကိုဝင်ရောက်ရအတွက်ဂျွန်လင်မော်ရီအေဂျင်စီသို့ဝင်ရောက်ခဲ့ပါတယ်။2006ခုနှစ်မှာတော့အနုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့ပါတယ်။2010ခုနှစ်မှာတော့သူ့ရဲ့ပထမဆုံးခေါင်းဆောင်မင်းသားအဖြစ်ရိုက်ကူးခဲ့တဲ့ရေသူမဇက်ကားမှာမင်းသမီးတင်စာဝင့်ကျော်နဲ့တွဲဖက်ကတရုတ်ဆောင်ခဲ့ရပါတယ်။အောင်ရဲလင်းဟာအနုပညာသက်တမ်းတစ်လျှောက်ရုပ်ရှင်ဗီဒီယိုဇက်ကားများစွာကိုရိုက်ကူးခဲ့ရပြီးမြန်မာနိုင်ငံရဲ့ထိတ်တန့်မင်းသားတွေထဲကတလက်ဖြစ်လာခဲ့ပါတယ်။ဆရာနာသိမ့်ပြီးနောက်ပိုင်းအချိန်များမှာတော့အနုပညာရှင်တော်တော်များများဟာလည်းအနုပညာအလုပ်တွေကိုရန်နာခဲ့ရပါတယ်။အခုနောက်ပိုင်းမှာတော့ဇလန်းတွဲများပြန်လည်ရိုက်ကူးလာကြပြီးအောင်ရဲလင်းဟာလည်းအခုလက်ရှိမှာလွမ်းလို့မကြံရစ်စေလို့ဇလန်းတွဲကိုရိုက်ကူးထားတာဖြစ်ပြီးသူ့ကိုပထမဆုံးအချိန်စကရင်ပေါ်မှာပြန်လည်မြင်ရခြင်းပဲဖြစ်ပါတယ်။သူ့ရဲ့အနုပညာပထမခြေလှမ်းအစဖြစ်တဲ့ရေသူမရုပ်ရှင်ဇာတ်ကားဟာသူ့ရဲ့ဆရာဒါရိုက်တာကြည်ဖြူရှင်ရဲ့လက်တွဲခေါ်ယူမှုဖြစ်ပြီးသူ့ဘဝအတွက်မှတ်တိုင်တစ်ခုဖြစ်ခဲ့ပါတယ်။ဒီဇာတ်ကားမှာအတူတွဲဖက်တရုတ်ဆောင်ခဲ့တဲ့မင်းသမီးတင်စာဝင့်ကျော်နဲ့ပတ်သက်ပြီးခေါင်းဆောင်မင်းသားပထမဆုံးစရိုက်တဲ့ရေသူမဇာတ်ကားမှာမင်းသမီးကတင်စာဝင့်ကျော်ပါ။တင်စာနဲ့အလုပ်တွေအများကြီးတွဲလုပ်မှုတဲ့သူကစိတ်ထားကောင်းပြီးဟမ်မဆောင်တတ်သူပါ။တင်စာအဆင်ပြေပါစေလို့ဆုတောင်းပေးပါတယ်လို့ပြောလာခဲ့ပါတယ်ရှင်။ရည်သူမဆွေကလည်းလွန်ခဲ့တဲ့ကျွန်တော်ထင်တယ်15နှစ်လောက်ကရိုက်တာမျိုးဆိုတော့အဲ့ချိန်တော့ animation တို့ဘာလို့လဲအရင်ခင်မစားသေးဘူးလေဆိုတော့အဲ့တုန်းကလည်းတော်တော်လေးကိုဟိုပြိသက်တွေကြိုက်ကြရည်လို့ကျွန်တော်ထင်ပါတယ်အဲ့ကားလေးကတော့ဆိုတော့ဟိုအမတ်တရားရတော့အများကြီးပါပဲကားကျွန်တော်ရဲ့ပထမအဦးဆုံးခေါင်းဆောင်မင်းသားနေနဲ့ပါဝင်တဲ့ကားဖြစ်တဲ့အတွက်ကြောင့် immediate ကိုကျွန်တော်ဟိုဒါအမတ်တရားပေါင်းပေါင်းများစွာရှိခဲ့ပါဆက်ဆက်ချင်းရိုက်တဲ့နေ့မှာပဲအမတ်တရားကကျွန်တော်6လောက်ပေါက်သွားတယ်ပေါ့နော်အဲ့တုန်းကဆိုတော့3ချက်လာမသိချုပ်လိုက်ရဆက်ချင်းရိုက်တဲ့နေ့မှာလေဘလောက်ထိအမတ်တရားများခဲ့ပါ။ငါယောက်ျားပဲကွာ။မသေးသေးတွေးရောမျောလင်းချက်ဆိုတာရှိရမှာ။အမတ်တရားကတော့အများကြီးတော့ကျွန်တော်တို့မမှတ်တော့မမှတ်မိတော့ဘူးပေါ့နော်။ဒါပေမဲ့ရှင်းမှာတော့အဲတုန်းကတော့တင်စာနဲ့ကတော့ကျွန်တော်တို့ငငယ်တော့အဲကြောညာလေးပါလေစုံမှုပါလေအဲ့လိုမျိုးလေးတပ်ပုံရိုက်လေးပါလေစုံမှုပါလေ။သူကဟိုဘယ်လိုကောင်းစိတ်ထားကောင်းနေပြီးတော့ဟိုဟမ်ဆောင်တပ်ဘူးပေါ့နော်။အဲ့အတွက်ကြောင့်ဒါဟိုကျွန်တော်ကတော့ဟိုကောင်းတယ်လို့ယူဆပါတယ်ပြီးတော့သူ့ရဲ့လုပ်ပေါ်မှာစူးစမ်းတဲ့စိတ်ပြီးသွားရင်ဟိုတကယ်လဲသူကိုယ်တိုင်လဲဒီလိုမျိုး body တွေပါဆိုတဲ့သူလဲပြောင်းလဲနိုင်ခဲ့တယ်ပေါ့နော်ပြောင်းလဲပလိုက်တယ်ပေါ့ဆိုတော့ဒါကြောင့်အများကြီးသူအပေါင်းလက္ခဏာဆောင်တယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ဒါတိတဲ့ဝင်နေတကယ်ချစ်တော့ဘယ်လိုမျိုးစတောင်းပေးလို့ရှိတာအဲဆက်စားရရအစဉ်ပြေပါစေလို့ကျွန်တော်စတောင်းပေးပါတယ်ဗျာနောက်ကြောင့် RMI ဟုတ်ကဲ့ပါပရိသတ်ကြီးရေပြည်ထက်အချစ်တော်မင်းသမီးကျော်လေးတင်စာဝင့်ကျော်ကတော့နိုင်ငံတော်စစ်ကောင်စီမှ electronic ဥပဒေပုံမှန်33ကကြီးဖြင့်ဖမ်းဆီးခြင်းခံထားရသူဖြစ်ပြီးထောင်ဒဏ်5နှစ်ချမှတ်ခံခဲ့ရပါတယ်။သူမအမြန်ဆုံးပြန်လည်လွတ်မြောက်လာစေဖို့အတွက်လည်းအောင်ရဲလင်းအပါအဝင်အနုပညာရှင်မောင်နှမများကဆုတောင်းပေးလျက်ရှိပါတယ်။ပြည်ထက်ကြီးတို့ရောတင်စာလေးကိုအမြန်ဆုံးလွတ်မြောက်လာစေဖို့ဝိုင်းဝန်းဆုတောင်းပေးခဲ့ကြပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုလည်းသဘောကျနှစ်သက်လိမ့်မယ်လို့ထင်ပါတယ်။နောက်ထပ်ဒီလိုစိတ်ဝင်စားစရာဆယ်လီတို့ရဲ့သတင်းအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်ပါမို့။ညီမတို့ရဲ့ Vantage for You page လေးကို Like and Follow လေးလုပ်ထားပေးပါအောင်နော်။တာယာပျော်ရွှင်သောနေ့လေးဖြစ်ပါစေရှင်။